Fathers of medicine လို့ပြောရလို့ထင်ပါတယ်ဆရာမ ဟာ okay ဟာ sorry ဟုတ်ပါတယ် hippocratic oath ကြောင့်ဖြစ်ပါတယ် hippocratic oath ကြောင့်ပဲသူက father of medicine လို့အဲနာမည်ရခဲ့တာပေါ့နော်အဲဆိုလိုတာကဘာလဲဆိုတော့ medicine မှာကတော်တော်အရေးကြီးတာပေါ့နော်ဘယ်လောက်ရေးကြည့်လဲဆိုတော့ father of medicine တော့မှဖြစ်သွားခဲ့တာပေါ့ဒီ oath တော့ပေါ့နော်အပြင်နောက်တစ်ခုကတော့အဲကျွန်တော်တို့ terminology တွေအကြောင်းပေါ့နော်အဲ oath ဆိုတာလည်းပေါ့နော် oath ဆိုတာ promise နဲ့မတူ oath ကတော့အလေးနဲ့ကျင့်ဆိုတော့ကျင့်တန်သစ်တာပေါ့နော်အဲနောက်တစ်ခုကနောက်သိနေကြတာကိုယ်ပေလို့ပေါ့ကျွန်တော်ကဒါတွေပြောမှဒီကိုယ့်တော့ contract ကိုနားလည်မှာဆိုတော့လေအဲဒီ oath ကနေစပြီးတော့ကိုယ်ပေလို့ဆိုတာလည်းကိုယ်တော့ edit ဆိုပါလေကိုတော့ content ဆိုပါလေအဲ့လိုသွားမှာပေါ့နော်ဒါကြောင့်ခုနကလေးနဲ့နည်းနည်းအစပြောလိုက်တာဖြစ်ပါတယ်အဲ့တော့ hippocratic oath ပေါ့နော်အဲဒါကတော့အားလုံးသိပြီးသားပါပဲဒီ solemn promise ပေါ့ solemn ဆိုပါပါသူကအလေးနဲ့ပေါ့နော်အမ်အလေးနဲ့ဆိုတဲ့စကားလုံးပါတယ်အဲတကယ်စဉ်းစားကြည့်ရင်ကျွန်တော်တို့ဆရာဝန်ပြစ်စာတော့တော်အလေးနဲ့ပြောခဲ့တာပေါ့နော်အလေးနဲ့ကဘယ်နည်းရဲ့အလေးနဲ့လဲတော့မသိဘူးအလေးနဲ့ဖြစ်တာတော့သိကြပါတယ်အဲတက်စဖီယိုတည်းကြီးခဲ့ရင်လည်းဒီခရစ်မတိုင်ခင်တည်းကအမေမေတော့ဟိုကြောက်မှာပေါ့ဟုတ်ပါလိအဲဆိုဗီယက်ကကျွန်တော်နာမည်မိသွားတယ်အဲဘရစ်နက်လာအဲ့လိုတမရပေါ့မြန်မာနိုင်ငံကိုလာတယ်လာတော့ဥနုခေကဥနုကအဲ့လေရွှေတုံဖျောက်လိုက်ကိုလိုက်ကိုတော့တမရဆိုဗီယက်တမရကြီးကတာဟိုအလေးဟိုအလေးညွတ်ပြတာပေါ့နော်ဥနုကမင်းရဲ့ဘယ်လိုလဲငါတို့ဘုရားဘာသာကိုမင်းသဘောကျပါဘူးမလားပေါ့နော်ဟုတ်ဘူးလေဒီနှစ်ပေါင်း2000ကျော်တည်တဲ့အောင်လုပ်နိုင်တဲ့အဖွဲ့အစည်းကငါလေးစားတာလေအဖွဲ့အစည်းကရေရှည်တည်တဲ့မှုခက်ပေါ့နော်ဆိုတာကတကယ်တကယ်မှလည်းရေရှည်ဆိုတဲ့စကားလုံးကတော်တော်စကားပြောတာပေါ့နော်ကျွန်တော်တို့အဲကရီကူလမ်နဲ့ရေးလေရေရှည်ဖြစ်ရတာတော့မသိအဲဒါပေမဲ့ခရစ်မတန်ကြီးနှစ်400ကိစ္စကခရစ်ပြီးတော့1500လောက်မှပြန်ပေါ်ခဲ့တာအခုချိန်မှာတော်တော်လေးတော့အဲသူ့ရှေ့တန်းတင်လာခဲ့ကြတာပေါ့နော်ဒါဘယ်လောက်အထိဟိုခရစ်ဒီအော့စကာအရေးပါလဲဆိုတော့ပြတာပေါ့နော်အဲ့တော့ဒါကတော့ဟိုခရစ်ဒီစပုံလေးပေါ့နော်အဲ့တော့ oath taking ပေါ့နော်ဒီမှာဘာကွာနေလဲဆိုတော့ကျွန်တော်တို့ဒီ oath မှာက future ကိုပြောတာရှေ့မှာဘယ်လိုလုပ်မလဲဆိုတော့ပြောတာဒါနဲ့ code နဲ့ကွာ code က present နဲ့ဆိုင်တယ်အခုကျွန်တော်တို့ဆွေးနွေးမဲ့ code of conduct ဆိုတာလက်ရှိအခြေအနေ present ဟိုကောင်က oath က future ကိုချိုပြီးတော့သူကရှေ့မှာဘာလုပ်ပါမလဲဆိုတော့ချိုပြောတာနောက်ကွာကြတော့ moral weight တာများရေးနေတယ်ပေါ့ဘာလို့လဲဆိုတော့လူအားလုံးရှိတဲ့အချိန်ဝန်ထမ်းသမီးလူနေရာမျိုးမှာအားလုံးရဲ့ရှေ့မှာတယောက်တည်းချိန်ပြီးတော့ပြောတာမဟုတ်ဘူးနှစ်ယောက်တည်းချိန်ပြီးတော့ဂိမ်းပေးတာလည်းမဟုတ်ဘူးလူအားလုံးရဲ့ရှေ့မှာဒီလိုလုပ်ပါမယ်လို့ပြောခဲ့တာဒ
ဒီကနေ့ကတော့ကျွန်တော်တို့ဆိုခဲ့တာတွေကလူရှိသူရှိအားလုံးရဲ့ရှိအဲပြောခဲ့တာပေါ့နော်နောက်တစ်ခုကကျတော့ပြီးပန်းစင်ခုဆိုတာခန္ဓာနဲ့ဝိဆုံလေးဝတ်ပြီးတော့အဲတေချာလုပ်ခဲ့တာပေါ့နော်ဆိုတာကဟိုဟာဆိုလို့ပေါ့ရွှေရင်ကျော်ကိုင်းမှာခန္ဓာရဲ့ဘိုးသူလို့ပေါ့နော်ဒါတိုင်းလို့မြောက်ကိုယ်တင်ပြီးမှတေချာထုတ်တယ်ဒီ this is the lane ကိုပြတာပေါ့နော်နောက်တစ်ခုကကျတော့ကျန်းကျင်ခဲ့တာမလုံးရင်မဖြစ်မယ်လုံးရင်မဖြစ်မယ်ဆိုချိန်ဆိုခဲ့တာပေါ့နော်တနည်းအားဖြင့်ပြောရင်ဒါတစ္ဆာဆိုခဲ့တာအဲတစ္ဆာဆိုခဲ့တော့ဒီတစ္ဆာတိုင်းကလုံးရင်တော့တစ္ဆာလေးနဲ့ဩဇာလေးနဲ့ပေါ်စီတက်တာပေါ့နော်အဲကျွန်တော်တို့ဒါဟိုဘယ်လိုဖြစ်နေလဲဆိုတော့ကိုယ်ကတော့လင်းစင်းနဲ့တောင်စင်းလွှဲနေတာပေါ့နော်ဟိုအเจ้าမှာဟိုဟာပျ
ပြုတ်ရင်ခဲ့ပြင်ခဲ့တဲ့အခါကျတော့ဒါတွေပေါ်လာပါတော့အဲ့တော့ကျွန်တော်တို့အခုကတော့ထုံးစံတိုင်းဒီအချိန်ကဒီတိုင်းပြောနေလို့ရှိရင်အင်္ဂိတ်မှာဆိုတော့လေအဲဒီမှာကျွန်တော်တို့ရုပ်ခဲ့တဲ့ဟာလေးတွေနော်ရုပ်ခဲ့တဲ့ဟာလေးတွေကိုကျွန်တော်အကြမ်းပြန်ရေးပြတာပါတော့အဲ့တော့လူသားလုံးရဲ့ကျမ်းမာလေးကိုကိုယ်ရေးခဲ့တဲ့ယူဆတာဆိုတော့အဲ့ဒါကိုထင်မြင်ချက်ကလေးပေးဖို့နော်အမ
ตัวเนี่ยเราเลยอ่ะเพียงมาไม่ใช่หรอกแล้วเนี่ยเราเปล่าไปดูล่ะนามะกางเนี่ยยောက်ออกมาซะแล้วดิหนูตาอารมณ์เนี่ยกูจำไม่ได้จังมิมิเยอะบ่มาลงไม่ทันเนาะตู้เยอะกูเยอะบ่ลงออกมาเลยป่ะเนาะนามะอารมณ์เนี่ยคือสมัยนามะเอาเนี่ยทําไมอ่ะกูเยอะเลยดูซะอืมหุบก็ห่วยล่ะดิแต่เนี่ยไอ้หลุสุแก่ล่ะซะแล้วดิบ่ลุไอ้หลุสุแก่เลยหลุบ่ดิยุทธะอยู่บ่ลุกรีติสสาปิ้วอะไรหลุทีนแล้วป่ะเนาะ ที่อ่ะโดยเฉพาะเนี่ยไอ้ตัวเจ้าของเนี่ยไอ้ชื่อเค้าเค้าเล่าไหมรู้ป่าวสรุปแล้วเด็กก็เด็กเนี่ยมาแล้วสรุปเราบาลุดิโลยกแค่ได้อ่ะแหละแต่ว่าฮิปโปคริตี้อ่ะบาลุดาอีกแค่ได้อ่ะแหละอะกูโมเดิร์นเมดิเคิลโอ๊ตมาดาบาลุแท้อ่ะดิไอ้เด็กเนี่ยบาขึ้นมาทินแล้วสรุปไม่อยากวะเนาะแต่ว่าโหจำมาเปล่าแล้วนั่นน่ะพอตัวแล้วปูกองเนี่ยผีชื่อมามรู้อาจารย์ตู้ไปไข่ไล่แล้วจำมาลุป่าวจำมาตัวชื่อจอ
ဒါကြတော့ ကျွန်တော်ကတော့မိဘတွေလေးစားတယ်ဆိုတာအဲကျွန်တော်နားလည်တာတော့ကျွန်တော်တို့တွဲပြီးတော့နားလည်လိုက်တာပေါ့ဆရာ။ဟုတ်။ Okay. ဟိုဒီဒါတွေရဲ့ဒီအခုကျွန်တော်ထင်မြင်ချက်ပေးထားတဲ့ရွေချက်ကတော့ဆရာတို့ဆရာမတို့စဉ်းစားမိဖို့ပါပဲပေါ့နော်။ကျွန်တော်တို့ကနှမစို့လေးစင်းနဲ့တောက်စီလွဲရဲ့ဆိုတာအဓိကကတော့စဉ်းစားတည်တည်ချာချာမစဉ်းစားမိခြင်းရဲ့ရှေ့ပေါ့နော်။ကျွန်တော်တွေကတော့ကျွန
ဝင်ပြီးတော့စဉ်းစားခြင်းအပြင်ဝဆိုတာဟိုဝမဟုတ်ပါဘူးဝရှိသည်ဟိုကတော့ဝမဟုတ်ပါဘူးဝရှိသည်ဟိုကတော့ဝမဟုတ်ပါဘူးဝလူကြီးရှိသည်ဟိုကတော့ဝလူကြီးရှိဝိုင်းလို့စသည်ဖြင့်ပေါ့နော်အဲဆရာကြီးတယောက်ဆရာကြီးကြောင်ဆရာဦးမျိုးလင်းကြီးဆိုရင်သူကဆရာဝင်ဖြစ်တဲ့ဒါလေးကိုကတ်ထားပြီးတော့ဖတ်ပြီးတော့သူကအဲဒီစိမ့်စိမ့်ကြည်နူးတာပေါ့နော်နောက်လိုက်နာတာပေါ့အဲအကြောင်း
fundamental belief guiding principle behavior detail not right and wrong difference ko knowledge value no okay and hypocrite oath se covid do ba phit me tin le ba no da tu byo da ba no deibe ya lo ti pi da no deibe ga sia wen ko ko tet ka ba le no sia ga man man no byo sia daw ma lo ba ti pi da so to so le chan ne lu ri share ya le lou pi le ko di yong sa ye deibe ya ba le ma di ho ba le sia man ma le first to no han ma man man no lek khou di kan ma a chin pi ba အဲ့တော့အမ်ဒါကဗာလဲဆိုတော့ဟစ်ပိုကရီတီအုတ်စ်မှာဒါပြင်တခြားဥစ္စာလည်းပါပါတယ်အဓိကကတော့သူ့ရဲ့ကျွန်တော်မေးချင်တဲ့ဒီပေကဒီနောက်ခံပေါ့နော်သူပြောရဲ့ဟာရဲ့နောက်ခံကိုဗစ်လို့အဓိကအချက်ကဗာလဲပေါ့နော်ခံယူချက်ကဗာဖြစ်မဲ့ထင်လဲအဲ့ဒါကတော့ဒေါက်တာတီရာတန်းနဲ့ဆရာမဆရာမရှိလားအော်ဆရာမ ဒါမှဒါရဲ့ကိုဗစ်လူခေါ်တဲ့ကိုဗစ်လူကခုနကကျွန်တော်အဓိပ္ပာယ်ဖွင့်ပေးထားတာပေါ့နော်အဲဆိုရီကိုဗစ်လူကဒီလိုပေါ့ခံယူချက်အဓိကတန်ဖိုးထားသူရဲ့နောက်ကဂိုင်းဒီပရင်စပယ်ဘာဖြစ်မဲ့ထင်လဲပေါ့နော်အဲတော့သူ့ရဲ့နောက်ကဂိုင်းဒီပရင်စပယ်ရတာပဲပေါ့နော်ဒါမှမြင်ရလားမသိဘာရေးထားလဲမသိဟုတ်တယ် ဟုတ်တယ်လူနာအဓိကပေါ့နော်လူနာအဓိကလူနာအဓိကလူနာရဲ့အကျိုးစီးပွားနောက်နံပါတ်1ကပရိုက်ဗေစီပေါ့နော်ဒီနှစ်ခုပါပဲအဲ့တော့သူ့ရဲ့ကိုဗစ်လူအဲ့ဒါဖြစ်ရင်ဆံမပဲဆက်ကြိုင်တာပေါ့ဟိုကဒါဘယ်ကြောင်းရဲ့လိုဂိုလဲမသိဆံမတို့ကြောင်းဆိုတာလာရဲ့ဆိုတော့တည်ပြီးသားနေမှာပေါ့နော်ဆံမဘယ်ကြောင်းလဲမသိဆံမဒါဆံမတို့ကြောင်းရဲ့လိုဂိုလာရင် ดาวอ๋อดาเบจ้องไอ้โลโก้แหละดาวอ๋อเซียนๆมาโกจ้องโลโก้แหละกูไม่ไหวนี่แหละนะดาวอ๋อนี่หอบบาเรมิชูมาน่ะคู่ชื่อเลยเปียอ้าวชื่อตรงว่ามิชูเนี่ยตองมันไปอ่ะแล้วไม่ดี အဲဒါလိုက်ပါကျွန်တော်ပဲပြောလိုက်ပါမယ်ရှေ့ဆုံးကစေတီဒုတိယဆေးနှစ်တတိယဆေးမန္တလေးမကွေးဆေးတောင်ကြီးပေါ့နော်အဲဒါမင်းကကျွန်တော်ကအဓိကအဲ့ဒါကြီးမေးဖို့မဟုတ်ပါဘူးအဓိကအဲ့အားလုံးမှာပါတဲ့စာသားကဘာလဲပေါ့နော်ဥပဋ္ဌာန်းနဲ့ဟုတ်ပါပြီအဲ့တော့အဲဒါလည်းရေးမကြည့်သေးဘူးအဓိပ္ပာယ်ကဘာလဲပေါ့အဲအဲ့ဒါအဓိက ဟုတ်ပါတယ်ဒီမှာပါတာဒါပေါ့နော်ဟုတ်ပါတယ်ကျွန်တော်မေးချင်တာကအဲ့ဥစ္စာရဲ့အဓိပ္ပာယ်ကဘာလဲပေါ့နော်ဟုတ်လားဆိုဆရာမတို့ကျောင်းရဲ့ logo เนาะကျောင်းတိုင်းအကျောင်းထဲတော့မဟုတ်တော့ဆရာမတို့ဒီကျောင်းကမဟုတ်ဘူးကျောင်းကမဟုတ်ဘူးလေပြောလို့မရအောင်အကျောင်းအားလုံးကပါနေတယ်အဲ့ဥစ္စာရဲ့အဓိပ္ပာယ်ကဘာလဲပေါ့နော်အဓိပ္ပာယ်ကဘာလဲစေရောကိုပါယူရပြုစုကုသပါမိ ကိုင်းနေတာဆရာလက်ကင်ထားပြီးပြုစုကုသပါမိလူလူချင်းညာတာထောက်ထားတော့အသိဖြင့်ပြုစုကုသပါမိဒါကပါလေဒါကကိုဗစ်လူဖြစ်တာပေါ့နော်ဒါလည်းဆိုကျွန်တော်တို့ကျောင်းတိုင်းရဲ့ဟိုမှာလဲ logo မှာလဲထည့်သွင်းပေါ်ပြထားတာပေါ့နော်โอเคကျွန်တော်မေးချင်တာအဲ့ဒါအဓိပ္ပာယ်ကဘာဖြစ်မဲ့ထင်လဲအင်္ဂလိပ်လိုရေးရင်တော့ဒီလိုပေါ့နော် service is sympathy is humanity ရေပေါ့နော်အဲ့တော့ဒါကဘာလဲဆိုတော့ကျွန်တော်တို့ရဲ့ကိုဗစ်လူပေါ့နော် ကျွန်တော်တို့ရဲ့ခံယူချက်ကဒီလိုလုံးမယ်ဆိုခံယူခဲ့တာဖြစ်ပါတယ်တောက်လျှောက်လဲပေါ်ပြထားတာဖြစ်ပါတယ်ပေါ့နော်ဒါလေးပြောချင်တာပေါ့နော်
Okay, dah aku beli tu, ini langsung itu bawa balap. Kau tu edits pon, kau tu edits baru chicken movie. Chicken movie balai sura professional dia follow lawa me expert contact ko cukup objeknya. Di ka G dudia G leu be focus lawa. Decision making tu gawai lute usah pon, kau tu edits ka. Kau tu content ni kuame cebo, kau tu content jaro. Gavin action, dah jadi decision making. Kalau decision ni apa, bapa mudi lalu dah leso. Amai mau, perjuau pun. Atau ku design lom itu yang jenama usually juga. Usually ya, pulau lom lah, di lalu lom lah jenama bapa mudi dah right or wrong pun. Kalau melama lah perjuau, kama cikam me teori sih pun. Kalau yang seni kita jenama mianjau walai bap. Mena mala sumber dekah ma, mana lu lawan? Mena mawe sura usaha agen lu kore, lawan tu boh mudi awa no, lawan boh mau mudi dah ex. Jono aku jono ni usaha macam no deontology lu le korai si awa dah, oh di lu nama iye jono ati wah macam tu, nale boh dika sura, lawan tu mana lu lawan la, lawan mana la, ramu pi mana la boh, pi boh mana la, agen ye edge konsekuen ramu lu cina after effect boh no. Tiada uang mudi biro teori ya, kau nung cai te teori la, kosi kuansi lezen lu korai utilitarian lezen, shalai de usale, ti teori bawa cikam awe. Aido, dunia ni biro lu gawa lu imane, dunia ni imane lu lu imane lu biro, lah tu the man justify the means lu biro apa no. Nada kau jaga kau kau lu imane, sura means justify the end bawa no. Imane ni dah dah lu in, pi belu webi bedu mana me bawa. Kamu lalu jenah that and justify the means bo. Apa yang kamu ini tu lalu dari mana mahu esok ya usaha lagi. Tapi apa mudi biro itu ke dah teori bo. Teori ni pola re. Kan dia nazeru bawa dari jenama biro. Di kah biro jenah cakap di tunggu je bersih. Itu itu ke principle ni ni biro. Sorry, guna teori ni biro. Nada tua lah dari ya principle lu kor. Apa principle ya decision making u kahven lu. Alah di le time ni. Lokal dunia sains area, veracity, honesty, fidelity, dari apa, no? Tiga juta piwar, tiga senjaya, lokal dari apa? Now autonomy suraga dunia sains bora lady piwar, justice, dari apa? Alam tiba tiba itu, itu ke principles tiba, no? Okay? Ah, biro ma content, oh sorry, ti, cenderu code or ethics ne, code or Konten yang kau rasa itu nenele ini top jalan. Sebab saya umi mali, saya umi cewa lu jira tu bulan ni. Tu bulan doh ini no ale kurang kat harap soli. Sama ada ka, wah, alu kat esra balai so lu mihati yang kat harap. Ada ni ka kahdi prince perlu lu alu popya tak. Tapi ni kau tu konten ku alu makapu. Kau tu konten ku. Saya tu pelai dia, muiya ni, nombor dia ni, no. MMC ni biro, nampak ni saya tahu tak ni, kau dah kontak sausi. Ada aga sakulai hidupin, siapa ni we? Ada jauh English loh jere, tapi ni kau dah edits ka, pemalu jere, pemalu jere biro dilu biar tak re, pop biar tak re, jenaruh dilu principle itu ke, kau ni lu tawa, kau dah edits ni so biro, balu tak le so, siapa jere, tu nabi cewa, siapa cewa so jere tak. Aduh, ahi usaha bebo cikkan ala so, itu ke prince bebo macam cikkan eh, prince beri biaya ala, itu ke teori aja ala eh, teori guna jono biaya biaya prince beri biaya biaya. Aduh, aku seni uah, ahi usaha teku jenis ya, be prince be ya, lu cini ala so apa no? Aduh, nampak teka luna go diga ta usaha bira, teku nukulah bawa, walau so cemisi oleh jono coba. Aduh, si doktor tiha lesu ilam di, si ilam. Cia-cia dibidah tu sunyi bangsa. Nampak tika, kena legu, tika legu ngaku siapa no? Virus dia, autonomy benefitnya, nampak benefitnya just je. Aitaya beliau sana tu ne, sesa mushi tu lepo no. Maybe one or more principle lepo no. Cia cajde principle biar reason biar ramai nampak ni. Reason is more important than result, no?
ใช่บาเทนเลยอันอันส่วนแต่คู่อ่ะแค่นี้นอกจากคู่จ่อไล่ไปใช่ไหมใช่แต่คู่ยุ่ยไล่ยังพูดเลยรับบ่ลูน่าอีกคนนี้เขาลีซาจิงอ่ะเบลสันเนี่ยใช่ไหมเทนเลยดีซีเอ็มอีส่วนเราจะอิติเกเป็นสเปรย์เลี้ยงกูโอ้บาร์เรสเซดีเทนงากูอ่ะรอจีนเนี่ยนี่มาบ่เนาะไทม์เจสโลบีเอสเอ็มเลยโลเอสเอ็มเลยโลบีว่ากูรอเอสทรีโลไล่ไปเนี่ยดูเลย ลุงนายก็ได้ข่าวลีซ่าเจียเป็นฟิชเชอร์นี่สิแต่เช้าเสียยาเลยสุนีไปบอกสุนีไปบอกว่าจะรักกันแม่แม่เนี่ยมาเรื่อยๆใส่บลูเจ้าเจ้าบลูเทนเนสหรือว่าเลี้ยบกูเข้ามาเสียเล็กเสียงก็บ้านเป็นฟิชเชอร์เนี่ยแทงเนี่ยลูกบลูเทนอ่ะสอรี่ใส่เนี่ยลูกบลูเทนอะไรพอพอจะมาหาเจอละโอเค โอเคดีก็อยู่เจ้าก็เสียรู้เส้นทางมีบุบบ้างแม่แม่เนาะพี่แม่มากก็จะเนาะยังนัวเนาะพี่ดีเท่าไหร่แล้วแม่เนี่ยกูเช่นเงี้ยก็ตัวพี่เสียน่าเดียวโดนดาวเวนอีอีต่อแล้วมันดีตัวส่วนนี้เจนเนี่ยวิชอเล็บไปเลยเปล่าเช้ามาหน้าเป็ดดินเนี่ยตรงหน้าเป็ดเลี้ยบ้านเนี่ยใส่เนี่ยเป็นปริ้นส์เป็นเนี่ยใส่เนี่ยเทนอะไรอ่า บาลูเล่บ่เนาะแบบเป็นเส้นใส่เนี่ยพี่บาลูเล่ที่กันที่จริงอ่ะบาลูเล่โอ้ที่จริงโอเคดูนะเดี๋ยวเราดีชะน้าทำมาดูนะเย่listen to the patient he is telling you the diagnosis อะไรสิเอลี่ดูเพื่อนดีชะน้าทำมาแบบ diagnosis อ่ะ diagnosis ยามาดูโจชิมาบ่ มาเรื่อยๆเลยดีเจ้าไอ้ชิมดีกว่าโอเคไอ้ thank youกูล้อเสร็จแล้วจะนายเลยแม่แม่เนาะอารมณ์สุนีบัวไปตัวเลยเช่นไงตัวไงก็ตัวอาจารย์จบอยู่ก็ตัวคอนเทนต์บ่เนาะก็ตัวคอนเทนต์การเราเช่นวิสีมีบ่เนาะตัวการจ้าเราดีลูกลูกบาลูกเยอะละโอ้สาการจ้าเราดีลูกลูกเชี่ยดีเจ้าเนี่ยสุราเลยสินซาละบ่เนาะเออได้ก็เราเอเดตส์เนี่ยก็เราคอนเทนต์กว่าชาร์จคลิปเยอะละเดี๋ยวจะรูสตีบ่เนาะแล้วตัวการ เป็นเลยเสียบยาวไหมที่ก็โฟกัสเราได้ไปรู้ลงเลยดีเช่นนี้มาดีรู้ลงบาลูตัวเปียวบิดาจันนโรวันนี้เปียวเห็นเราบ้านนี้ดูเลยสอว่าตัวเอสโอบีตัวมีบ่นี่อุบลีรู้มีบ่เนาะการเป็นเอชิโอการเป็นลงเนาะคุณน่ะก็รอเอเดก้าบ่าวการเป็นลงเลยสอเดซิชันเมกิโอการเป็นลงเนาะโอเคแล้วที่มาคว้าชาร์จกันเลยเนี่ยเปียถ่ายดีเบก้าดีรู้บ่เนาะแต่คุณเนี่ยแต่คุณคว้าชาร์จกันแต่เบก้าก็รอเอเดสแต่เบก้าก็รอคอนแทคบ่เนาะ ก็รอเอเดก้าเจเนอเรชั่นไปรอคอนแทคกับสเปซิฟิกชิดเนี่ยสเปกทรัมอะไรกว่าเลยแต่คู่ว่าไวท์ชิดเลยแต่คู่ว่าเนโรชิดเลยแต่คู่ว่าเดซิชันเมกิ้งด้วยแต่คู่ว่าเอชเชนด้วยบ่เนาะอาจารย์ก็รอเอเดก้าตัวเลยลีกูงาคูติมยาลาก็รอคอนแทคกับซาวด์ซาวด์เดลิโต้ชิดหกข้อจะเนี่ยมันก็รู้ยากอาจารย์แต่คู่ว่าเลยพับลิกูเปล่าแต่คู่ว่าแมนบอลเปล่าดังนี้ว่าจะเกลียวทิ้งเช้าเปล่า ตัวดารีวอมดีวิโอดีโลลูกบาสุเรติเบ็ดแล้วก็รอคอนแทคกับแม่แม่เนาะสาวกับน้าเจ้ามารู้ชิวยาวลำมาบ่เนาะกูรอเลยรอแม่แม่มีมาเลเซียเนาะแม่แม่มีมาตัวอิลูยาแล้วดีมาก็รอคอนแทคเลยในมูนาลีพี่อาถามเนาะแล้วลูน่าก็ปัตมาอุซาเบสินซาบาลูน่าเซซันเนกายินจีจีเซซันบา ลีลีซาซาเซซันมาตามยูลีรีบ่เนาะแต่ลูน่าเนี่ยเซซันยี่มาบลูโลว่ามันเลยสุดอ่ะดิลูกย่อรับบ่เนาะนอกจากจะเราเราติดใจชิมยาบาดิซิชันเมกิ้งลูกเดนี่มาลูน่าเนียบีบ่เนาะลูเอตงดามาแล้วว่าเนาะกูยัง knowledge กูอัปเดตเพียวมีเรื่องสิ่งลีลานี่บ่ได้ยังแต่กูรู้กันนะมันแต่กูยัง skill กูเตะอะไรบลูโลว่าตัวติดใจจอดย่อเลยดีสาวแม่แม่เนาะ ที่สาวกูมันเป็นปาราเรียกเควบีโร่ลีลาจาวุพิดาบ่เนาะแต่ก็กูดอกคอนแทคบ่เนาะไอ้เรากูจะอินเดียเราจะโน้ตเราจะช่วยอะไรสกิปเราเลยได้บ่เนาะแม้แต่ว่าพี่ตรงไหนเราส่วนเลยไอโซเพลอะไรเปลี่ยนเจนอะไรโซจะโน้ตว่ากี่ป่วยไหมโฟกัสเราเช่นอะไรสิโรลี่ไอ้เราเปลี่ยนบีโร่เปลี่ยนไหมส่วนกูจะโน้ตลากันอะไรก็
outstaking ပေါ့နော်ကျွန်တော်တို့ကျန်းသစ္စာချိန်ဆခဲ့ကြတယ်အဲ့နောက်ပိုင်းမှာကအစ်တကယ်အဲ့ပုံမူတည်ပြီးတော့ပေါ်လာတဲ့ကုတ်တော့ ethics ကုတ်တော့ conduct တွေကိုကျွန်တော်ဆွေးနွေးသွားတာပေါ့နော်အဲအဓိကခေါင်းစဉ်ကကုတ်တော့ conduct ဆိုတော့ဒီဥစ္စာပေါ့နော်ဒီဥစ္စာရဲ့အသေးစိတ်ကဒီစောက်ထဲမှာရှိတယ်အမှန်မှန်တော့လောကမှာကတော့အဲ့ထဲကဖက်ပြီးတော့အချင်းချင်းဆွေးနွေးကြဖို့ရှိတာပေါ့နော်အဲ့တော့ဒီမှာသူ့မှာဘယ်လိုပြောတာလဲဆိုတော့ good clinical care အတွက်ဆိုရင်သူကဒီလိုအပိုင်းနေနဲ့ပါတယ်အဲ့ဒီအပိုင်းနေမှာတခုချင်းစီကိုသူကပြန်ပြီးတော့ explain လုပ်တာတယ်ဒီအခြေအနေမှာတော့ဒီလိုလုပ်ရမယ်ဒီလိုလုပ်ရမယ်ဆိုအဲ့ဒါကိုတော့ content မှာပါပြီးသားဖြစ်တယ်ဒီမှာအခု2020ထွက်တဲ့ဟာမှာပို့ထူးကြလာတာရှိအဲ့ဒါဘာလဲဆိုတော့ social media တုံးတာနဲ့ပတ်သက်လို့ကိုတော့ content မှာဘာကြီးလဲဆိုတော့ပါလာပြီအဲနောက်တစ်ခါကျတော့အခုခေတ်စားနေတဲ့ဟိုပါလေအဲလန့်ကူတာပါခေါ်လဲတယ်လီမက်ဒီဆင်နဲ့ပတ်သက်ပြီးတော့ instruction တွေပါလာပြီပေါ့နော်ဒါလေးတွေအဲဒီမှာ advertise ဒီထဲမှာဒါကျွန်တော်ခေါင်းစဉ်ငယ်လေးတွေကိုပေါ်ပြထားတာဖြစ်ပါတယ်အဲ့တော့ now lecturer တယောက်ကလည်းစောင့်နေတာဖြစ်တဲ့အတွက်ကျွန်တော်ကဒါလေးတွေကိုတော့ skip လုပ်ထားပါမယ် advertise ဒီဥစ္စာနဲ့ပတ်သက်ပြီးတော့အသေးစိတ်ကဒီစောက်ထဲမှာရှိတဲ့အတွက်ဆရာတို့ဆင်မတို့တစ်ခေါက်လောက်တော့အဲဒါနဲ့ဆိုင်နေတော့လေဖတ်ကြည့်သင့်ပါတယ်စာမျက်နှာလည်းတိတ်မများတော့လေအဲအဓိကတော့ဒီကျွန်တော်ရဲ့ presentation ရွေချက်ကဒီစောက်ကလေးရှိကြောင်းသိစေဖို့ရယ်ဒီစောက်ရဲ့နောက်ခံလေးကိုနားလည်ဖို့ရယ်အဲ့လောက်ပဲမှန်ပါတယ်အသေးစိတ်ဓာတ်တွေကိုတစ်ခုပြီးတစ်ခုရွတ်ပြဖို့တော့မဟုတ်ပါဘူးဒါကြီးရွတ်ပြလို့လည်းသိအကျိုးရှိမယ်မထင်တော့လေဒီဘက်မှာအကုန်ပါတယ် telemedicine ရဲ့ ethical standard တွေကပါတယ် research အသေးစိတ်မဟုတ်သွားတော့အကြမ်းမြင့်တော့ပါပြီးသားဖြစ်တယ်အားလုံးကျေးဇူးတင်ပါတယ်ဆွေးနွေးလို့ရပါတယ်